Kyay Ohချက်မယ်နော်Kyay Ohချက်ဖို့အတွက်လိုတဲ့အသားကတော့ဝက်သားငါကြက်သားနဲ့ပစွန်ပေါ့နော်ငါ့ကိုအရင်ဆုံးသေးလေးတွေလှီးထားမယ်နော်ပြီးရင်တောက်တောက်ဆင်းမယ်ကြက်သားကိုလည်းဒီလိုပပလေးလှီးထားမယ်နော်လှီးပြီးသားဆိုတော့တောက်တောက်ဆင်းဖို့ပဲလိုတော့တယ်နော်လှီးထားပြီးသားဆိုတော့ဝက်သားကိုတောက်တောက်ဆင်းမယ်ခုချင်းတောက်တောက်ဆင်းပြီးပြီဆိုတော့အားလုံးရောပြီးတော့တောက်တောက်ဆင်းမယ်နော်အားလုံးငါကြက်သားဝက်သားပစွန်နော်နော်ချင်းပြီးဆိုတော့ကြက်သွန်မျိုးထည့်ထားမယ်နော်ဒါက construct တစွန်နော်မောက်လေးထည့်မယ်စတီးစွန်နဲ့ဒီတစ်သိန်းနော်စားနော်စားတစွန်ဒါကတော့ကြက်သားမုံနော်ကြက်သားမုံတစွန်ဒါကမြုပ်ကောက်တစွန်ဒီစွန်လေးနဲ့နော်ဒါတကြားနော်တစွန်ဒါ sesame oil နှမ်းစီတစွန်အကျက်ဦးနော်အကာပဲထည့်မယ်အနှစ်မထည့်ဘူးဒီလိုလေးသူ့ဘာလို့အောက်အနှစ်ထက်ကြပါနော်အကျင်းနဲ့ကြက်သွန်မျိုးထောင်းလာတာနော်အေးညှစ်ပြီးထည့်မယ်အဲ့ဒါလက်မပေးခြင်းဇွန်းနဲ့နေလို့ရတယ်နော်ဒီလိုဇွန်းနဲ့နေလို့ရတယ်ကျမကတော့ဇွန်းနဲ့နေတာအားမရလို့လက်နဲ့နေဟိုဟာလေKyay Ohအသားဆိုတော့ဟိုကနာလေးနယ်ပေးမှအပစားတဲ့အခါကျမမာလေးဖြစ်နေတယ်လေဒီလိုနော်အားနေနေတာသီးလာပြီတဖြည်းဖြည်းနဲ့ရပြီနော်ဒီလိုလေးဖိပြီးနေပြီရပါပြီKyay Ohလုပ်ဖို့ပလာစတစ်ရယ်လေးနဲ့ပတ်ပြီးတော့ရေခဲတစ်ထားထဲမှာထည့်ထားမယ်နော်စားကန်ဒီမှာထုတ်မယ်ဖို့ရင်ရွေးကိုတည်ထားတယ်ဆိုတော့ဝက်ရိုးထည့်မယ်ဝက်နဲ့ရိုးထည့်မယ်ရင်းကိုတပြားရိုက်ထားမယ်နော်ကြက်သွန်မျိုးတပြားရိုက်ရိုးပြုတ်ထားတာနော်ဟင်းရပွက်ပြီဆိုတော့ဂျင်းနဲ့ကြက်သွန်မျိုးတပြားရိုက်ထားတာထည့်မယ်နေထားဆိုရင်စားတစွန်းမောက်ထည့်မယ်ဟုတ်နော်အဲ့ထဲမှာရှိတဲ့မုံညင်းလေးတွေနော်ဟေးရက်ထက်ချက်ဖို့ခုမယ်မနစ်ကစိုက်ထားတာဒီနေ့ကျသူ့ဘာသူပြန်ပြီးတော့ပေါက်နေစိုက်เสียမလို့လက်ဆက်ဆက်စားတယ်တစ်ခါစိုက်ထားKyay Ohတဲ့ထည့်ချက်ဖို့နော်မိုးလေးရွာနေတော့Kyay Ohပူပူလေးတောက်မယ်မိတ်ကြက်သွန်နီးမိတ်ကတိတ်မထွက်ဘူးဖြစ်နေဒီနေ့ကအဲ့တော့အဖြူမိတ်ပဲယူရမှာဒီပြောင်းကျင်းမယ်နော်ဟောကြမှာငါးချက်လေးကိုရေအရင်စိမ်ထားမယ်Kyay Ohချက်ဖို့အတွက်ဟင်းရည်လေးကိုခွဲပြီးတော့ထည့်ထားရနော်လိုတလောက်လေးအခုက၄ပွဲစာချက်မယ်ဆိုတော့ဟင်းရည်လေးကိုခွဲပြီးဖွက်လာပြီဆိုရင်အသားတုံးအရင်ထည့်မယ်နော်အသားလေးတွေဒီလိုလေးထည့်မယ်ထည့်လိုက်ရင်အလုံးလေးတွေဖြစ်သွားတယ်နော်နိုင်တဲ့လောက်ထည့်တာပေါ့နော်ကုန်နိုင်တဲ့လောက်ထည့်ပါအားလုံးလေးတွေထည့်ပြီးတော့စုပ်ကလေးပြန်ပွက်လာပြီဆိုရင်အရွက်ထည့်မယ်နော်ရွက်ထည့်ပြီးလို့ဒီလိုဟင်းရည်လေးပြန်ပွက်လာပြီဆိုရင်ဒါကြာစံ၄ပွဲစာနော်ထည့်မယ်ဒီလိုလေးမှွေပေးမယ်ကြာစံကပျော့ပြီးသားဆိုတော့ရေလေးပြန်ပွက်လာရင်စားလို့ရပါပြီပွက်ပြီဆိုတော့ငုံဥနော်ဒါငုံဥလေးတွေထောက်ထည့်မယ်ငုံဥလေးတွေဖောက်ထည့်မယ်နော်ဒီလိုလေး
ရပြီเนาะဒီလိုကြေးဦးလေးကိုအပေါ်ကကြက်သွန်မိတ်လေးနန်းနန်းပင်လေးထည့်စားမယ်တာနန်းချင်းနဲ့เนาะကြက်သွန်မိတ်လေးနန်းနန်းပင်လေးထည့်စားမယ်ဒီဦးလေးကိုဒီလိုအချင်းရည်လေးနဲ့စားလို့ရပါတယ်เนาะစားလို့ရပါပြီ